မင်္ဂလာပါတိုင်း channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်တော့အောင်ကုန်မြန်မာဒီတစ်ခါဒီဗီဒီယိုလေးမှာတော့ Metal Detector ပြုလုပ်တဲ့နည်းလေးကိုတင်ဆက်ပေးမှာဖြစ်ပါတယ် Metal Detector ပြုလုပ်နည်းဆိုပေမဲ့လို့ကျွန်တော်တို့ printed circuit board မှာသူ့ရဲ့သက်ဆိုင်ရာ component လေးတွေကိုလွယ်ကူကောက်ပြီးတော့မှတက်ဆင်လိုက်ရုံပဲဖြစ်ပါတယ် circuit ကိုစိတ်ဝင်စားပြီးတော့အခုမှစပြီးလေ့လာတဲ့မိတ်ဆွေများတော့စိတ်ကျဉ်မှုရသည်မှာဖြစ်တယ်လို့ Metal Detector လိုချင်တဲ့မိတ်ဆွေများတော့လည်း Metal Detector ရမှာဖြစ်ပါတယ်ဒီဗီဒီယိုလေးမှာကျွန်တော် short မှာကျွန်တော်ပစ္စည်းလေးတွေဘယ်လိုမှာလဲဆိုတာကိုကျွန်တော်ဒီဗီဒီယိုလေးမှာလည်းပြပြပေးထားပါတယ်ကဲစိတ်ဝင်စားရဆိုတော့ကျွန်တော်တို့အတူတူလုပ်ကြည့်လိုက်အောင်ဗျဟုတ်တယ်ကျွန်တော် short application လေးကိုဖုန်းထဲမှာထည့်ထားပြီးတော့မှတစ်ချက်ဖွင့်လိုက်ပါမယ်ဒီမှာဆိုရင်ကျွန်တော် search box မှာကျွန်တော်လိုချင်တဲ့ဟာကိုရိုက်ရှာလို့ရပါတယ်ကျွန်တော်ဒီမှာ Metal Detector ကိုရိုက်ရှာမှာဖြစ်တဲ့ကြောင့်မလို့Metal Detector ကိုလိုချင်တဲ့ဖြစ်တဲ့ကြောင့်မလို့ Metal Detector လို့ရိုက်ရှာလိုက်ပါမယ်ဒါဆိုရင် Metal Detector ရဲ့ပုံလေးပေါ်လာပါတယ်ဒါလေးကိုကျွန်တော်ဝယ်မယ်ဆိုရင်ဘိုင်နှောင်းနေလိုက်ရုံပါပဲအဲဆိုရင်ကိုယ့်ရဲ့ချက်လက်တွေလိပ်စာတွေဖုန်းနံပါတ်တွေ email တွေနဲ့ကျွန်တော်ကြားသိငွေတွေရောက်လာမှာဖြစ်ပါတယ်ဒီမှာဆိုရင်ပို့က1000ကျော်ကျမှာဖြစ်ပါတယ်အားလုံးပေါင်းဆိုရင်အားလုံးပေါင်းငွေကြီးလည်းပြပါတယ်အဲ့ဒါကိုကျွန်တော်တို့ကတေးကြပြီဆိုရင် place order ကိုနှိပ်လိုက်ပါမယ် place order ရပြီဆိုတော့မှဘာနဲ့ငွေချေမှာလဲဆိုတော့မေးပါတယ်ကျွန်တော်ကတော့ cash on delivery အိမ်ရောက်မှငွေချေမယ်ဆိုတော့ ਨੇ ပြီးလိုက်တာဖြစ်ပါတယ် confirm order လုပ်လိုက်ရင် confirm ဖြစ်ပါပြီခုဆိုရင်ရွှေရှာဆက်လို့ခေါ်တဲ့ Metal Detector DIY circuit ကလေးရောက်လာပါပြီ component လေးနဲ့ PCB ပုတ်ပြားလေးပါလာပါတယ် PCB ပုတ်ပြားလေးတွေပေါ်မှာလည်း component လေးတွေတက်ဖို့အတွက်ဘယ်လိုတက်ရမလဲဆိုတာလေးတွေကိုကျွန်တော်တို့တစ်ခါတည်း number ကလေးနဲ့ဖော်ပြထားတာဖြစ်ပါတယ်ဒါကတော့ကျွန်တော်တို့ Metal Detector circuit diagram လေးဖြစ်ပါတယ်ဒီမှာဆိုရင်ကျွန်တော် resistor 3 မျိုးပါပါတယ်ဒီမှာဒါကတော့ transistor ပါ transistor က2မျိုးနဲ့3ခုပါပါတယ်ဒါကတော့ capacitor ပါ capacitor က5ခုနဲ့3မျိုးပါပါတယ်ဒါလေးကတော့ buzzer လေးပါဒါလေးက LED ပါဒါလေးကတော့ variable resistor လို့ခေါ်တဲ့ကျွန်တော် resistor တစ်မျိုးဖြစ်ပါတယ်ဒါကတော့ ခလုတ်ကလေးပါဒါကတော့ terminal connector လို့ခေါ်တဲ့ကျွန်တော်ကျိုးတက်တဲ့ခေါင်းလေးပဲဖြစ်ပါတယ်အရင်ဆုံးကျွန်တော်တို့ PCB ပေါ်ပြပေါ်မှာ resistor လေးတွေစပြီးစီမှာမယ်ဒါဆိုရင်490 ohm ရှိတဲ့ resistor လေးဖြစ်ပါတယ် resistor တက်မယ်နေရာဖြစ်ပါတယ်ဒါကတော့ 200k ohm တက်မယ်နေရာဖြစ်ပါတယ်ဒါကတော့ 2k ohm တက်မယ်နေရာဖြစ်ပါတယ်ဒါဆိုရင် R1 R2 R3 နေနဲ့ပြထားတာရှိပါတယ်ဒီမှာဒီကျွန်တော်တို့ resistor လေးက3မျိုး3ခုပါတာဖြစ်တဲ့ကြောင့်မလို့တစ်ခုနဲ့တစ်ခုကသူ့ရဲ့ဆွမ်းဆောင် capacity မတူပါဘူးအဲဒါကြောင့်မလို့ကျွန်တော်တို့ကဒီမှာမီတာနဲ့ထောက်တန်းကြည့်တာဖြစ်ပါတယ်ဒီကောင်က 200k ohm ရှိပါတယ်တကယ်လို့ကျွန်တော်တို့ကာလာဖတ်တတ်တယ်ဆိုရင်တော့တခါတည်းကာလာဖတ်ပြီးတော့တန်းသိနိုင်ပါတယ်ဒါကတော့490 ohm ရှိတဲ့ resistor ဖြစ်ပါတယ်490 ohm မှာဒါကကျွန်တော်တို့ဒသမနောက်မှာရောက်နေလို့ပါဒါလေးကတော့ကျွန်တော် 2k ohm ရှိတဲ့ resistor လေးဖြစ်ပါတယ်အဲ့တော့အပေါ်ဆုံးက 200k ခလယ်က 2k အောက်ဆုံးက490 ohm ဖြစ်ပါတယ်အဲ့တော့အရင်ဆုံးကျွန်တော် resistor ကိုစပြီးတော့မှတက်မှာဖြစ်ပါတယ်ကျွန်တော်ဒီဘက်က490 ohm ကိုအရင်တက်ပါမယ်ဒီနေရာမှာဒါလေးတွေလွဲလို့မရပါဘူးဒါကတော့490 ohm ကိုတက်တာဖြစ်ပါတယ်ပြီးတော့ဒါကတော့ကျွန်တော် 2k ohm ရှိတဲ့ resistor လေးကိုတက်မှာဖြစ်ပါတယ်သူပြထားတဲ့ 2k resistor နေရာမှာ R2 နေရာမှာတက်လိုက်တာဖြစ်ပါတယ်ဒါကတော့ 200k resistor ပါဒီ 200k resistor လေးကိုလည်းသူပြထားတဲ့အတိုင်း 200k ဆိုရရေးထားတဲ့ resistor နေရာမှာတက်လိုက်ရုံပါပဲဒါဆိုရင် resistor 3ခုတက်လုပ်ပြီးပါပြီကျွန်တော်တို့က component တွေတက်ပြီးတဲ့အခါမှာခဲဆိုဖို့ဆိုရင်တစ်ခါတည်းကျွန်တော်တစ်ခုတက်လိုက်တစ်ခါဆိုလိုက်လို့ရတာပို့ပြီးတော့မှအဆင်ပြေပါတယ်မဟုတ်ရင်ချိုးချက်ခတ်ပြီးတော့မှခဲဆိုရတာလက်ပေါက်ကွက်တာတွေဖြစ်ပါတယ်ဗျကျွန်တော်ဒီမှာ resistor 3ခုကိုအရင်ဆုံးချိတ်ပြီးတော့မှဒီ resistor 3ခုကိုပဲ
ရင်ဆုံးခဲဆိုတာဖြစ်ပါတယ်ဒါဆိုရင် resistor သုံးခုကိုခဲဆိုလုပ်ပြီးပါပြီဒါလေးတွေကတော့ transistor လေးပါဒါ9312နဲ့ဒါက9318 transistor က3မျိုး3ခုနဲ့2မျိုးပါဒီမှာကျွန်တော်9312ရဲ့9318ရဲ့ဆိုရှိပါတယ်ဒါက9312တွေပါ9312က2ခုဒီဘက်က9318က1ခုဖြစ်ပါတယ်အဲ့တော့ကျွန်တော်အရင်ဆုံး9318ကိုမမအောင်အရင်ဆုံး9318ကိုရင်တက်ပါမယ်ဒါလေးပါဒါပြီးတော့ဆိုရင်9312တွေကိုလိုက်ပြီးတော့တက်ပါမယ်ဒါကိုလည်းကျွန်တော်စောစောပြောတဲ့အတိုင်းခဲဆော်လိုက်ပါမယ်ခဲဆော်တဲ့အခါမှာကျွန်တော်ဒီချာလေးကူးဆိုင်ပြီးတော့ခဲဆော်မှာဖြစ်ပါတယ်နေရာလေးတွေကမတရားနီးလွန်းတာဖြစ်တဲ့အတွက်ကြောင့်မလို့ခဲတစ်ခုနဲ့တစ်ခုပူးသွားတတ်ပါတယ်ဒီလိုပူးသွားလည်းပြဿနာမရှိပါဘူးပူးသွားခဲ့တယ်ဆိုလည်းကျွန်တော်ထင်းရှုစီတိုးပြီးတော့မှပြန်ပြီးတော့ခွာယူလို့ရပါတယ်ပြီးတော့ပိုးနေတဲ့ခြေထောက်တွေကိုလည်းဖြတ်ပလိုက်ပါမယ်အားလေးရတော့ capacitor တွေပါ capacitor 3မျိုးနဲ့5ခုပါပါတယ်အရင်ဆုံးကျွန်တော်2-3လုံးဒါ2-3လုံးပါဒီမှာ C3 နဲ့ C2 မှာရှိပါတယ်ဒါက104.334ပါ134 capacitor ပါ134 capacitor ကဒီမှာကျွန်တော်တို့ C1 နဲ့ C4 မှာတက်ရမှာဖြစ်ပါတယ်အရင်ဆုံး134ကို C1 နဲ့ C4 မှာအရင်တက်လိုက်ပါမယ်တက်တာကတော့ဘယ်အရင်တက်ရပါတယ်ဒါပေမဲ့လို့မှားမှာဆိုရတဲ့ကြောင့်မလို့တခြားကွဲပြားအောင်ခွဲပြီးတော့တက်တာဖြစ်ပါတယ်ဒါက C1 ဒါက C2 C3 C4 ပါအဲ့တော့ကျွန်တော် C2 ကို3လုံးတက်ပါမယ်ပြီးတော့ C3 ကိုလည်း3လုံးတက်ပါမယ်ဒါဆိုရင်ကျွန်တော် capacitor 4ခုတက်ပြီးပါပြီနောက်ဆုံးကျန်တဲ့ C5 ကျန်ပါတယ်ဒါကတော့ minus ဘက်ချမ်းမှာဒီဘက်က plus ဘက်ချမ်းမှာအဲ့တော့အပေါ်က plus ဖြစ်တဲ့အတွက်ကြောင့်မလို့ minus ကိုအောက်မှာထားပြီးတော့တွဲလိုက်ပါတယ်ဒါကတော့ C5 100μF ရှိပါတယ်ဒါတွေကိုလည်းကျွန်တော်တို့ခေစော်ပါမယ်တွဲချင်းခေစော်သွားတာပို့ပြီးတော့အဆင်ပြေပါတယ်ဒါလေးကတော့ကျွန်တော် variable resistor လေးဖြစ်ပါတယ်အဲလေးကိုလည်းဒီမှာ3ချောင်းထောက်နေရာမှာကျွန်တော်တက်မှာဖြစ်ပါတယ်အပေါက်3ပေါင်းနဲ့ရှက်ကလည်း3ချောင်းဆိုတော့မလွဲနိုင်ပါဘူးဒီဒါလေးကိုလည်းကျွန်တော်တို့ခဲတည်တဲ့ဆိုပါမယ်ရပါပြီမှာဘဇာတက်ပါမယ်ကျွန်တော်ဘဇာကကျွန်တော်အပေါ်မှာ plus ဖြစ်တဲ့အတွက်ကြောင့်မလို့ plus ကိုပေါ်မှာထားပြီးတော့မှတက်လိုက်ရုံပါပဲလွဲစရာမရှိပါဘူးဒါကိုလည်းကျွန်တော်တို့ခဲဆော်ပါတယ်ခဲဆော်တဲ့အခါမှာကျွန်တော်ခဲဆော်တဲ့ကောက်ကလည်းဖျားချွန်တွေကိုလိုပါတယ်နောက်ဆုံးကျန်တာကတော့ LED ရဲ့ကျွန်တော် terminal ရဲ့ကျွန်တော် switch ရဖြစ်ပါတယ်အဲ့တော့ switch ချီတော်ချောင်း switch ကလေးကိုလည်းကျွန်တော်တက်လိုက်ပါမယ်ဒါလည်း switch ကလေးကိုခေတူတာဖြစ်ပါတယ်ပြီးတော့ဒါလေးကတော့ terminal ပါဒါချိုးတက်ဖို့အတွက် terminal ဖြစ်ပါတယ် LED ကလည်း LED နေရာမှာတက်ပြီးသားဖြစ်ပါတယ်အဲ့တော့ဒါဆိုရင်တော့ကျွန်တော်ခုဆိုရင်တော့ Metal Detector circuit ကလေးကိုအကုန်လုံးဆင်ပြီးတော့ပါပြီပြီးတော့ဒီမှာကျွန်တော်တို့ကျိုးတက်ပါမယ်ပေါင်းကျိုးနှုတ်ကျိုးသူလက္ခဏာပြထားတဲ့အတိုင်းပဲကျွန်တော်တို့ကကျိုးအနေနဲ့နှက်ကိုထည့်ပြီးတော့မှတက်လိုက်ရုံပါပဲရပါပြီခုဆိုတော့ရွှေရှာဆက်လို့ခေါ်တဲ့ Metal Detector လေးရပါပြီအလျားအဆင်ပြေတစ်ချက်ဆန်းကြည့်ပါမယ်
ဒါကတော့ 3.7 volt battery ဖြစ်ပါတယ်Metal Detector လေးက 3.7 volt ကနေပြီးမှ5 volt ထိဟိုကသုံးလို့ရပါတယ်အောက်ခင်းက composite ပြားဖြစ်တဲ့ကြောင့်မလို့အလူမီနီယံကြောင့်အတန်မီးနေတာဖြစ်ပါတယ်ဒီအတန်မီးပါတယ်မီး LED မီးကတော့မလင်းပါဘူးအဲဒီမီးက error တက်နေတဲ့သဘောရှိပါတယ်ကျွန်တော်ဆက်ကြည့်ပါမယ်ဒီခုဆိုရင်တော့တော်တော်များများတောင်းဆိုထားကြတဲ့ Metal Detector လေးရပါပြီဗျာဒီဗီဒီယိုလေးကိုကြည့်ပြီးတော့ကျင်းနဲ့နှစ်သက်ကြလိမ့်မယ်လို့ထင်ပါတယ်တကယ်လို့နှစ်သက်ခဲ့တယ်ဆိုတော့ like လေးပေးခဲ့ပါဦးဗျာတကယ်လို့နှစ်သက်ခဲ့ဘူးဆိုရင်တော့ unlike လေးပေးခဲ့ဖို့မမေ့ပါနဲ့နော်အားလုံးကိုထူးပဲကျေးဇူးတင်ပါတယ်နောက်လာမယ့်ဗီဒီယိုမှာပြန်တွေ့ကြမယ်ဗျ